သူတို့ပြောမှာချစ်တော်မုံစကားပြောလိုက်တာပေါ့နော်မချီးကြပါနဲ့အဲ့လို့ဆိုတခါတည်းအကုန်လုံးပြောထားတဲ့ခါကျတော့လာချီးမဲ့သူတွေရောထက်ချီးမဲ့သူလည်းရမ်းမပေးနေပြီလေဆိုတော့ရရတယ်တမောင်လှူရယ်လို့ပဲတမောင်ထားတယ်ဘာခံရများလာတာပေါ့နော်အဓိကကတော့ကုညီပေးရယ်ဆိုတာခါကျရင်ကိုလှုပ်တာကိုလူတိစရာမလို့ဘေဘီကျတော့ဘေဘီလှူတယ်သူတကယ်လိုတဲ့နေမှာသွားလှူတယ်သူမီဒီယာတွေပါအဲ့လိုသူသွားလှူတဲ့နေရာမှာ तू ကလည်းဟိုပေါ့နော်မီဒီယာတွေကဒီလိုမျိုးတင်မေးလို့ तू ကတိလို့မီဒီယာတွေမေးသွားလှူတာမျိုးရှိမယ်တခါကျရင် तू ကိုယ်ပိုင်လေးစာရိုက်သွားလှူပါအဲ့နေမှာမီဒီယာတွေရှိရရှိမယ်ဒါပေမဲ့တချို့ကကျတော့ပြောကြတယ်မီဒီယာခေါ်ပါတယ်ပေါ့ပြည့်မလားအဲ့လိုကြောင့်ကျွန်မအရန်သတိထားတယ်ကိုကိုလှူတယ်ကိုဘလောက်လှူရဲဆိုတာ Facebook မှာတော့မတင်ဘူးအဲ့တော့ဆိုလို့ရှိရင်ကိုပူတူးဆိုလို့ရှိရင်ကိုပူတူးနဲ့ဖွဲ့သားများဆိုပြီးတော့ဟိုအဖိုးဖွားတွေပေါ့နော်မရှိစင်းတာလှူတဲ့အကိုရှိသူ့စီမှာဆိုလို့ရှိရင်ဟိုအစတော့မှတော့မောင်စင်းစားထားတာပေါ့နော်လာစဉ်၅000ဖြစ်ဖြစ်ပေါ့နော်ဟိုတသိန်းဖြစ်ဖြစ်အဲ့လိုလှူမယ်ပေါ့ဒါပေမဲ့ခါကျရင်ကိုလည်းလှုပ်အဆင်မပြေတဲ့ခါကျရင်လှုပ်ပေးနိုင်တာရှိရဲအဲ့ခါကျတော့ကိုအဆင်ပြေပြေလားကိုပူတူးစီမှာဆိုမှမြဲလှူတယ်တခြားနဲ့မောင်လှူတော့ပေါ့နော်အဆင်မပြေတဲ့သူတွေအခုညီတော်နဲ့စီမှာလှူပေးတယ်လှူပါရှိဒါပေမဲ့တချို့ကျတော့ဘာဖြစ်လာလဲဆိုတော့ဒါကဟိုတမောင်ကိုအလူမေလာခံတဲ့သူတွေထဲမှာတစ်ခါပေးတယ်နှစ်ခါပေးတယ်သုံးခါပေးတယ်ခဏခဏကြီးကြတော့ဟိုပြီးတော့တောင်စီရေမရလို့အเจ้าညာကလည်းသူတို့မှာဟိုသူတို့ကလည်းတမောင်မမြင်အောင်စုံလည်းမစုံနိုင်အောင်အော်ကုညီပေးလိုက်တာအဆင်မပြေဘူးဆိုသုံးခါနဲ့လေးခါလေးခါနဲ့ငါးခါဆိုသူတို့ကတစ်ခါထည့်ပြီးတစ်လုံးထည့်စီချင်တာအဲ့လိုကြောင့်တမောင်အဆင်မပြေဘူးအဲ့ဒါလေးလည်းထုတ်ပြောရင်နောက်တစ်ခါကျတော့ပတ်စံချီးတာတမောင်ဒီသူများကအဆင်မပြေလို့အဲ့လိုအတိုးမယူဘဲနဲ့တမောင်ချီးပစ်လိုက်တာအများကြီးပဲအရှိမအဲ့ဒါအခုမှတမောင်တင်တာခံလာခဲ့ရတာဟိုးရင်နဲ့အဲ့လိုလေဆိုတော့မောင်စီကချီးရတယ်ချီးပြီးလို့ရှိရင်မောင်ပြန်မဆက်ဘူးအကျိုးကြောင့်လည်းမပြောဘူးသူတို့ကသူတို့ကြတော့တွားလာပြောပါပြအဲ့ခါကျတော့မောင်ခံပြင်းတယ်တယောက်တင်းကြီးခံနှစ်ယောက်တင်းကြီးခံပြီးမှတ်လာလို့မမှတ်ဘူးအခုကျတော့အမောင်နေရများများလာတဲ့ခါကျတော့အရှင်းဆုံးပြောရရင်အဲ့လိုကိုယ့်ရဲ့အားနာတတ်မှုကြောင့်ကိုခံရတာများလို့ဟိုသူတို့ပြောမယ်ချစ်တော်မုံစကားပြောလိုက်တာပေါ့နော်မချီးကြပါနဲ့အဲ့လို့ဆိုတခါတည်းအကုန်လုံးပြောထားတဲ့ခါကျတော့နောက်လာချီးမဲ့သူတွေရောထက်ချီးမဲ့သူလည်းရမ်းမပေးနေပြီလေဆိုတော့ရရတယ်တမောင်လှူရယ်လို့ပဲတမောင်ထားတယ်။တေချာဘောက်ကတော့တမောင်တနာတက်တယ်အားနာတက်တဲ့ခါကျတော့လုံးဝအဲ့လိုမျိုးပေါ့နော်ဒီအချီငွေအချင်းကမလုတော့လို့တမောင်ဆုံးဖြတ်ထားတယ်။ဟုတ်ကဲ့။အဓိကတော့ပြင်တာပေါ့နော်ဘာလို့ဆိုဒီအားနာတက်တဲ့စိတ်ကြောင့်တမောင်ဒုက္ခရောက်ကောင်းလည်းများပြီ။ညောင်မျိုးစုံကူညီရဲ့ပြင်ငွေအချီပေါ့ကိုကသာရှိလို့ကူညီလိုက်တာတကယ်ကိုမှမရှိလို့ရှင်ကိုပစံလေးပြန်ဆက်ဖို့တော့မနေတောင်းပန်ပြီးပြောတာအဲ့ဒါလည်းကိုယ်ခရူးမဆိုင်ခံရများလာတဲ့ခါကျတော့တမောင်လဲတော်ပြီလို့ဟိုမှမဖြစ်တော့ဘူးပေါ့နော်မချီးတော့ဘူးခုနကပြောသလိုပဲချစ်သုံးမုန်းစကားပြောလိုက်တာမချီးတော့ဘူးမကူညီတော့ဘူးဘာလို့လဲဆိုတော့ကိုယ်လည်းချမ်းသာနေရမဟုတ်ကြည့်တဲ့ချမ်းသာနေရအစဉ်ပြေတဲ့ချိန်ရှိရအစဉ်ပြေတဲ့ချိန်ရှိအဲ့တော့တခါရဲနဲ့လူတွေကိုဘယ်လိုပြောမလဲအခုဆိုတမောင်ဒီလိုမျိုး Facebook မှာဘာတင်တင် page ရယူတင်နေအဲ့ဒါယူတင်လားမတင်လားမသိဘူးအတခါရဲပြောချမလိုက်တယ်အဲ့ခါကျတော့တခါရဲပြီးသွားတော့ပေါ့နော်ဟုတ်တယ်ဒီကာလမှာတမောင်ခုနကပြောသလိုပဲအလုပ်တွေကမကောင်းဘူးပေါ့နော်တမောင်တို့မှာဆိုလို့ရှင်လေဒီတစ်ခုလှုပ်လိုက်လို့ရှင်ဒီတစ်ခုက white collar ဒီတစ်ခုကလှုပ်သိမ့်ရလားမလှုပ်သိမ့်ရအများကြီးစဉ်းစားအဲတကယ်တကယ်ပြောမဲ့တာပြောနေတာတမောင်ဆိုပြည့်စုံလို့များသိပါလိမ့်မောင်ရှိမထွက်လာတောင်းတောင်းအဲ့လိုမျိုးဟိုဘယ်လိုပြောရမလဲဟိုကိုဘယ်လိုပြောမလဲပြည့်တက်မလှုပ်စေခြင်းတဲ့အရာမျိုးဆိုတော့တမောင်မလှုပ်စင်ကျင်တယ်ဒါတော်တော်ပြန်ပြည့်တက်တော်တော်များသိမှာပါအဲ့ဒါတော့မှပြောခံရတယ်တော်တော်စင်ကျင်မျိုးနေရအဲ့တော့ခုနကပြောသလိုပဲအလုပ်ကအစဉ်ပြေရဲ့ချိန်ရှိရယ်အစဉ်ပြေရဲ့ချိန်ရှိရယ်ဘယ်လိုပဲဖြစ်ကိုစဉ်ပြေရဲ့ချိန်မှာကူညီရယ်အစီမပြေတဲ့အချိန်မှာကိုယ့်ပစံလေးပဲကိုပြန်လိုချင်တာပါဒါကူညီပေးရတာဒါတို့တို့တွေကမပေးဘူးမသိကြအောင်စောင့်နေတယ်ဘယ်လိုပြောရမလဲအကျိုးကြောင့်တော့မပြောမနေ့ပြောတာကတော့ချီးတဲ့သူဒါပေမဲ့တို့ကပေးပြန်ဆက်ဖို့အမနာပဲတကယ်တော့တောင်းတာအရန်အားနာအဲ့တော့အစီမပြေဘူးပေါ့နော်ဟုတ်အဲ့လိုကြတော့သူများတော့ပြင်မပြောချင်တော့ပါဘူးတကယ်တော့လေဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့နောက်ကိုစင်ကျင်ရတာပေါ့ဒါမျိုးကတယောက်လဲမဟုတ်နှစ်ယောက်လဲမဟုတ်သုံးယောက်လဲမဟုတ်ခဏခဏတွေးရတယ်တော့စိတ်ကလည်းအဲ့လိုတနာတာအဲ့လိုမျိုးပြောတာပြောတာအခုချိန်မှာလေကိုနဲ့အဆင်မပြေလို့လာချင်းခါလို့ရှင်ရင်းနေရတူဆိုလို့ရှင်ပေးမိနေရောဟုတ်အဲ့မနောက်ဆိုတော့မောက်ကြားထဲမှာလည်းမောက်ဘလို့တွေးလဲဆိုတော့မဆိုဘယ်တော့မှပတ်စံမချီဘူးပေးလိုက်တယ်အခုတို့၅သိန်းလာချင်းမောက်တသိန်းဖြစ်နှစ်သိန်းဖြစ်ဖြစ်ရော့ငါထားပေးတာနောက်လည်းလာမချီနဲ့အဲ့လိုမျိုးလုပ်တာရလည်းရှိရဲဒါပေမဲ့တချို့ကြတော့လည်းအဲ့လိုလုပ်ထားတော့လည်းမဖြစ်လဲဆိုတော့တကယ်မပြေလည်လို့ပါဆိုထက်တောင်းဆိုချီးပါဆိုပြီးတော့ချီးလိုက်တယ်အခုလည်းပြန်မရအောင်အဲ့လိုမျိုးခဏခဏအမှန်တိုင်းပြောအဲ့ပတ်စံကိစ္စနဲ့ပတ်သက်ပြီးမောက်သူနဲ့မှအချင်းကမလို့ချင်းတော့အမြဲအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့အားနာတဲ့စိတ်ကြောင့်မလို့တည်မလားသူများကြီးကဘယ်လိုလဲဆိုတော့ Facebook ပေါ်မှာတက်ပြီးတော့အဲ့လိုမျိုးချက်ခွဲမှာအခုတမောင်တင်တော့တင်တယ်နာမည်ဘယ်သူရဲလို့မရဘူးဘယ်လောက်ရဲလို့မရဘူးမရတော့လူတွေကအကြိုက်တွေ့နေတာအားကြောင့်မလို့နောက်ဘယ်တော့မှမချီတော့ဘူးလို့တမောင်ဆုံးဖြတ်ထားတာဟုတ်ကဲ့ပါဘာဖြစ်ပေါ့နော်ဒါ baby ရဲ့ကလေးလေးဘီလီယံလေးကိုလည်းချစ်ပေးကြရတယ်တမောင်တို့မိသားစုကိုလည်းချစ်ပေးကြရပြိတ္တတွေအားလုံးကိုတမောင်တို့ကျေးဇူးအများကြီးတင်ပါတယ်လို့ဒါတမောင်တို့ရဲ့ထမင်းရှင်ခုနှစ်သားပြိတ္တတွေကိုလည်းပေါ့နော်ဟိုဘာဖြစ်တမောင်တို့တက်နိုင်တဲ့အနုပညာဝန်ဆောင်နဲ့ဖြည့်နိုင်အောင်လို့ကြိုးစားနေပါတယ်လို့